明了吧？妈妈还嫌我呢，多钱了？打你表娘，这道姐奶奶笑，长当当的。买来的，你理呀？嘿呀嘿呀啊都卡吧呗瓜路爱的妈妈太孤单也能算了你家呗你嘞嘿呀嘿呀嗯嘿呀嘿呀你嘞嘿呀路爱的都卡吧呗瓜12 seconds later. Cenang tu sudah mula cair dek. Lasi yang mulai balah. Cenang kau mali cair dek. Tukio lebih kalau cedu aku ye. ไม่กล้าลงนี่สู้เลยเอาตรงไหนเนี่ยจนว่าไอ้ลิมิเรียมีมันในไหนอยู่ดิตัวพี่ต้องกุญยิปเลยยามาในตาไทยน่ะสิชอบมาปีเนี่ยจูซ่าชอบมาปีเนี่ยจูซ่าชอบมาปีเนี่ยจูซ่าพี่ยาวูแต่ตัวที่อะไรชอบยากูดูไม่เอาဟုတ်လားဘာရင်မွေးလေးလဲလက်စီအဒီမှာငါပြောပြမင်းအဲ့ဒီရင်မွေးက3000မကျော်ပြီးတော့လောင်းလက်စတင်ပါလေဆရာကြီးအနံ့မင်း16မျိုးတော့ထုတ်ထားတာကွာနာမည်ကြီးနေတဲ့မင်းခရီးတို့ဒီယောတို့ကို 99% အထိတူအောင်ထုတ်ထားတာကွာပြီးတော့လက်စီကကိုရီးယားအရေးအသွေးမြက်နဲ့အနံ့အစီလေးနဲ့ထုတ်ထားတာမို့လို့မင်း quality ကရှယ်ကောอ่าดีเป้ทุกข์บาเป้กว่าซีละยางเลยแผ่ซ้ํามากว่าดีกว่าเปียญมังวีเต็งเนี่ยฉีบิ๊ดไปได้เยมวยอนันต์นี่โอ้ญมังวีตองกันนั้นเนี่ยย่าแม่เยมวยนี่อาจารย์เปาะปะไปจริงเนาะโหเลซียะทุบได้อนันต์16မျိုးเด้มาๆอนิโยคไหนจังซาเวจีเปาะอุบมาดิเลซียะทุบได้ปัชชั่นส่วนเปียดีออซาวาจเนี่ยอดุรุเว้ยကျောင်းမိန်းကလေးတွေအတွက်တခုလောက်ရွေးပေးပါဆိုရယ် Midnight Bloom ဘာလို့လဲဆိုတော့ကျောင်းရှားပါအနက်ရောင်တစ်ခွနဲ့လုံးဝဆက်စီဆန်းဆန်းခန်းခန်းနာနာဆွဲဆောင်နိုင်နောက်တစ်ခုကျွန်တော်အကြိုက်ဆုံးက Luxury ရဲ့ Unit ဒီကောင်ဆေးရွက်ကြီးနဲ့တေကရိုးကိုပေါင်းစပ်ထားတာမို့လို့ကျောင်းအင်မတန်ခမ်းနားကြီးကျယ်တဲ့အမျိုးသား Vibe ကိုရမိန်းကလေးတွေအတွက်နောက်ထပ်တစ်ခုထပ်ရွေးပေးပါဆိုရင်တူကျူရွေးခြင်းနဲ့သူကဂျပန်မာလေးလိုမျိုးလန်းဆန်းတက်ကြွတဲ့ဆောင်ရသည် vibe ကိုပေးနိုင်တယ်ဗောနော်ဆိုကန်းကြီးကိုယောက်သားသလိုခံစားကြည့်ရင် soft sea ဆန်တကူးအနံ့လေးကိုခံစားကြည့်ရင် divine bloom ရင်းရင်တောက်ပတဲ့အမျိုးသမီးလိုဖြစ်ချင်ရင် ura တည်ငြိမ်ရင်းကျက်ချင်တယ်ဆိုရင် green color ပန်းတို့ရောက်မင်းသမီးလေးလိုဖြစ်ချင်ရင် noble bloom စသဖြင့်တခြားသောအယမ်းမိုက်တဲ့ luxury ရဲ့ရင်မိုးတွေအများကြီးရှိပါသေးတယ်ဆိုတော့ကိုနဲ့ like မဲ့ဟာကိုနဲ့ kait မဲ့ဟာကိုရေးချဲ့ချင်တယ်ဆိုရင်တော့ Lexi ရဲ့ Facebook page ကိုသွားကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်မှာလည်းကျွန်တော် comment မှတ်ပေးထားပါတယ်။ပိန်နဲ့ချီပြီးတော့ပေးရတဲ့ရေမွေးအနံ့တွေကိုမြန်မာငွေတောင်းကနန်းနဲ့တနေရာတည်းမှာဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။စုံနေကြည့်ပြတော့ကျေးဇူးများပဲတင်ပါတယ်။